ဆီးရီးယားနိုင်ငံအရှေ့မြောက်ဘက်ဟာဆာကာပြည်နယ်ကာမရှလီမြို့မှာစက်တဘာ18ရက်နေ့ကမော်တော်ဆိုင်ကယ်တစ်စီးမှာတက်ဆင်ထားတဲ့ထောင်ချောက်ဗုံးတစ်လုံးပောက်ကွဲမှုဖြစ်ပွားခဲ့ပြီးနောက်လူလေးဦးထပ်မင်းနဲ့ဒဏ်ရာရရှိခဲ့တယ်လို့ SANA နိုင်ငံပိုင်သတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။ကာမရှလီမြို့ရဲ့ဆီဟာရာလမ်းမှာမော်တော်ဆိုင်ကယ်ပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်တယ်လို့ SANA ကပြောကြားခဲ့ပါတယ်။ဒီဖြစ်ရပ်ဟာကအလုသမားပါတီ PKK နဲ့ကပ်တက်ခိုင်သမားတွေကိုတင်ဆောင်လာတဲ့ယင်ကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်တယ်လို့အာမတ်သတင်းအေဂျင်စီကပြောကြားခဲ့ပါတယ်။ဆီးရီးယားနိုင်ငံအရှေ့မြောက်ဘက်ကိုအမေရိကန်ကြောတောင်းနောက်ခံပေးထားတဲ့ကောက်အဖွဲ့ကထိ ंछ ုတ်ထားတာဖြစ်တဲ့အတွက် IS စစ်သေးကြတွေကကာရှမီတီနဲ့ဟာဆာကာမြို့တွေမှာအလားတူဘုံးကွဲတိုက်ခိုက်မှုတွေပြုလုပ်လို့ရှိတယ်လို့သိရကြောင်းစက်တင်ဘာ19ရက်နေ့စင်ဝါသတင်းမှာဖော်ပြထားပါတယ်ကျွန်မသေဆိုအောင်ပါ